ရှင် FM ရဲ့တရားချစ်ခင်သူတော်စင်ပေါင်းလို့ရှင်အခုချိန်ကစပြီးဆရာတော်ဓမ္မဒုတဒေါက်တာရှင်စေကိန်းနာဟောကြားတော်မူအပ်သောဘဝဖြောင့်ကြောင်းတစိတ်တစောင်းအပိုင်း 14 တရားတော်ကိုနားကြားရတော်မှာဖြစ်ပါတယ်ရှင်ဘဝဖြောင့်ကြောင်းတစိတ်တစောင်းနဲ့ပြော့ပြော့လာပြီးခဲ့ ခုနှစ်တန်းနှစ်အရွယ်ရောက်တာပြီးသွားပြီအဲဒီကြားထဲမှာတစ်နှစ်ကိုတစ်ခုပဲအမှတ်ရတယ်မဟုတ်ဘူးအများကြီးအမှတ်ရတယ်ငယ်တုန်းကအကြောင်းတွေလည်းအမှတ်ရခဲ့တာအခုတော့ရှစ်တန်းအကြောင်းကိုမပြောသေးပဲနဲ့ငယ်တုန်းကအကြောင်းပြောရင်ရီးတော့လေရီးစရာပါကွယ်အမှန်ကအခုအတိတရားရှိလို့ပြန်ကြည့်လို့ရီးစရာပြုံးစရာဖြစ်ပြီပဲအဲ့ဒီတုန်းကတော့ဘယ်ရီးစရာပြုံးစရာရဲ့လို့မြင်ပါလေ ဒါလေးတော့ပြန်ပြောခြင်းလားအခုလိုအသိဉာဏ်လေးရှိအသိတရားလေးရှိလို့ပြန်ကြည့်ပြီးတော့ရည်စရာပြုံးစရာဖြစ်ပြီမဲ့အဲ့ဒီတုန်းကတော့ဘယ်သိမှာရည်စရာပြုံးစရာလည်းမဟုတ်ဘူးမှားခဲ့တာတွေရှိရင်လည်းပဲမှားတုန်းကတော့ဘယ်သိရှာမှာဆိုးခဲ့တာတွေရှိရင်လည်းဆိုးတုန်းကတော့ဘယ်သိရှာမှာအသိဉာဏ်ရှိတဲ့အချိန်ကြမှာသိတာမြင်တတ်သိတတ်တဲ့အချိန်ကြမှာမြင်နိုင်သိနိုင်တဲ့အချိန်ကြမှာမြင်နိ
မမြင်တဲ့သူကတော့မမြင်တဲ့သူကိုလည်းမမြင်ဘူးတဲ့မမြင်တဲ့သူကတော့မမြင်တဲ့သူကိုလည်းမမြင်ဘူးမမြင်တဲ့သူကိုလည်းမမြင်ဘူးတဲ့မြင်တဲ့သူကတော့မမြင်တဲ့သူကိုလည်းမမြင်ဘူးမမြင်တဲ့သူကိုလည်းမမြင်ဘူးတဲ့ဒါအကျဉ်းဆုံးများတဲ့တရားစကားဟုတ်တယ်လေမမြင်တဲ့သူကတော့မမြင်တဲ့သူကိုလည်းမမြင်ဘူးမမြင်တဲ့သူကိုလည်းမမြင်ဘူးအသိဉာဏ်ဆိုတာအဲ့လိုပါပဲလေအသိဉာဏ်ရှိတဲ့သူကတော့
စေဆိုင်တန်းလေးလည်းရှိတယ်အဲကိုင်းလေးပါလေးလည်းရှိတယ်အလူတန်းတွေလည်းပေါ်တယ်စကိုင်းတောင်ဘက်မှာဆိုမမိတာဘာလေးပြောချင်တာတုံးဆိုတော့အရွယ်အရင်ပြောမှာပါဘေးအရွယ်တုံးဆိုတော့တောက်တောက်တက်တောက်လမ်းလျှောက်တတ်တဲ့အရွယ်တောက်တောက်တက်လမ်းလျှောက်ပြီဆိုခရဲကအမေတို့အဖေတို့ဘယ်လောက်ပြောလိုက်မလဲအဖိုးတွေဖွားတွေဘယ်လောက်ပြောလိုက်မလဲဟိုစကလုံးသာအဖိုးဖွားလို့ပြောတာအမေကြီးအဖေကြီးလို့သုံးတာပါအမုံတို့စီမှာအဲ့ဒါမှတ်မိသေးတယ်ဖနက်ဖနက်ဖနက်ဂရိဘာဖနက်ဂွင်းတို့ဖနက်နှိပ်သီးလေးနဲ့အောက်ကတရေခံလေးအပေါ်ကဂရိဘာလေးနဲ့မှတ်မိသေးတယ်ဂရိဘာအနီလေးတီးတီးအရွယ်တော့အရွယ်အရွယ်တတတတလမ်းလျှောက်တဲ့အရွယ်ဆိုဘာတိမာတုံးလို့ပြောစရာရှိဖမုံတို့ကတော့မှတ်မိတယ်တော့ဘလို့လည်းမသိပါဘူးကိုကိုဖမုံတို့ကမှတ်မိနေတာအဲ့ဒီအရွယ်လေးမှာအမေဝယ်ပေးတာပဲထားပါတော့အမေဝယ်ရင်အဖေလည်းဝယ်ပေးတယ်မဟုတ်လဲအိမ်ကဝယ်ပေးတာပေါ့ဖနက်ကလေးဖနက်အနီလေးခွင်းတိုးလေးခုထိမြင်တဲ့ကွဲ့သေးသေးလေးနောက်ကဟိုကဖနောင့်လေးမှလည်းတိုင်းတာလေးပါတယ်လေတတတော့ဘယ်ချက်တော့မှညံ့မှမညံ့နိုင်ဘူးเออไอ้ดังก็เลยอย่าแท้มาดิตะยีพนัดลุเตใส่ชื่อเลยตะยีพนัดลุเตเนี่ยชื่อเอ้บายีปูพนัดใส่บายีปูพนัดลุเตเสียเนี่ยมาพี่บลุตะโบจาไล่ไม่เลยต้วยจีบพนัดกะลีหลูจีดิซีดุโลกูอ่ะไม่ซีดัดดีกวินโดเลยเนี่ยนอกก็อไตเลยเลยสรุปปิ่วไล่ดาบลุปิ่วตรงสรุปบลุปิ่วมั้งก็ไม่ติดอย่างปิ่วเลยปิ่วมาเฮ้ไอ้ลุมัดมีล่ะสรุปมัดมีนี่แหละปิ่วนี่ล่ะก็โลซีไปไล่ตาเนี่ยเปลี่ยนชุบไปยังกูไม่ชุบฉินหรอกพะนักก็เลยอติกะเลียก็เลยเมียจี้ได้ไม่สินดีတော့ไอ้หมอเว้ยตอกๆๆๆๆๆๆเนี่ยชอกพี่อ้าทําไมซ้ําเลยสุแล้วไปพะนักจี้สีซะให้ตาพะนักชุบอูเลยสุชุบอ๋อพยากันตั๋วเลยเว้ยชุบตะเองลงชอกตั๋วนะกูก็เบยติมาเนาะเจนนาริเบยกะยุใส่อามาเจนนาริกูเม็ดตันไม่เม็ดตันตะโบจะน่ะไม่จะน่ะไม่ชิวเลยกูพะนักริกูตะโบจะนี่ล่ะဖယားကန်းနဲ့တင့်တော်ဤမတင့်တော်ဤထမင်းစားရင်နဲ့စီးရမယ်မစီးရမယ်မ
ဘယ်အသိမှတော့ချုပ်အောင်ဆိုရင်ကိုချုပ်အဲဒါပဲချုပ်တော့ချုပ်တဲ့ဖေးချင်းချုပ်လုံးဆိုတော့ရေချိုးရင်တော့ချုပ်ရတာပေါ့ကိုဖနာကလေးပြက်မှာဆိုအဲ့ရင်တော့ချုပ်ရတာပေါ့အဲ့ဒါတော့သိမချုပ်ချင်ဘူးစအရက်ကအဲ့ဒါအိတ်တော်ဖနာချုပ်ရတာပေါ့ချုပ်အေးကိုအိတ်တဲ့နေရာကအတွင်းကအမေကြီးကတော့ဟိုမိဖို့ကြောင့်ပဲသွားတဲ့နားလေးမှာအမေကြီးခတဲ့နဲ့အလားဒီမှတ်မိနေတယ်ဟုတ်တယ်မနဲ
ตุ้มโมยะเลยอ่ะบ้าๆนี่ตุ้มโมยะเลยอ่ะบ้าๆนี่ตุ้มกองเลยอ่ะตะลุงเนี่ยดีอยวยนี่ดีอยวยนี่ตลอดๆๆตัวได้อยวยนี่พะนัดเบยตึ้งถ่าตรงสู่อมุยกองออกตัวโถแท้ถ่าอมุยกองออกตัวโถแท้ถ่าเปลี่ยนๆเนี่ยโหดเลยกูพะนัดนี่ตะเหมียอยู่ตัวมาซูดาบ่กูเพชรพะนัดนี่เปี่ยวตัวมาซูดาบ่ตึ้งเสียกากูลุ้งๆเลยถิ่นเนี่ยเนี่ยด่าเว้ยอมุยอ่ะเปลี่ยนเปียวไปยีไล่ด่าอมุลีงาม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 ีสู่ อมุยะเปลี่ยนเปียวไปยีไล่ด่าอมุลีงามีงามีงามีสู่ตูเปียวนี่จ้ะอะไตเปียวด่าบ่อมุยะชั้นเนี่ยเดหน่วยเดมี้บ่ม่นเนี่ยเล่สัตว์ดาวะสกาเนี่ยเดโลเป้วะเด่ๆเนี่ยสู่เปียวไล่ด่าอ๋อสรรษาจิเลยกูตําโบถ่าได้หาอมุยะตําโบไม่ถ่าอมุยรู้ตําโบถ่าได้หากูอ่ะตําโบถ่ามันไม่ติ อะไรนี่ตัวหัดดุลูดิลูดิเตี่ยวเนี่ยเตี่ยวเนี่ยอะไรน้าเลยจ้ะบ่ต้องกังเลยมะเลยพระอาจารย์กุรุเมียจิไม่หนอมูได้สกาเนี่ยเปียวหยังพุทธุสินสุดาวุฒุอายุกามกုံเมตําโบถ่าดาอริยปกโกจีดิพระยะหันดาดิก็นิพพานเมตําโบถ่าตูตําโบถ่าดาเนี่ยกูตําโบถ่าดาเนี่ยไม่ตุนายอายุเวจิไม่ตุยตําโบถ่าดาจิไม่ตุ สิทธิ์ท้าจิ้มไม่ตุยตําโบท้าดาจิ้มไม่ตุโอ้ไอ้ดิกระเดะก็ไอ้ดิกระเดะอ่ะสรไอ้ดิอยวยเล้อတော့เบ่ห่มอ่ะไอ้ดิอาจารย์เนี่ยปัดตะบีอติปอฮู้ดาดาเล้อเมจี้อ่ะเปลี่ยนๆเปียวลูจาลูชื่อสรยังเปียวสรตัวคนนั้นชิดตันอยวยยောက်สรเปียวบีอมลีงามีงาต้าขอดาบ่างามีดองมลีงาต้าเล้อ่ะงามีเล้อ่ะคู่มาตาอมลีดิโลนี่ดาอะยินเนาะอ่ะมัดมีเตเด้ตู้พะนัดเล้เปี่ยวมาสู้โต ဖမုံကအဲ့ဒီငါးတန်း၆တန်း၇တန်း၈တန်းလောက်ရောက်လာတယ်အဲ့လိုမျိုးကိုပစ္စည်းကိုအဲ့လိုကုတ်ကတ်တာတော့မရှိအဲ့ဒါနဲ့ပတ်သက်ခုမှသာသူဒီလိုဖြစ်တာပါအရင်တော့သူဖနက်ကလေးဆိုရင်အမလီပြောက်မှာဆိုလို့ငါတညာလုံးအိတ်မြောက်ဘာပါလိတ်အောက်ကမွေရအောက်ဒီထိုးထဲထားတာခေါင်းအောက်ကမွေရအောက်ကဖနက်အမလီနောက်ဆုံးငါဘာပါလိတ်လို့ဖွင့်ကြည့်တော့မှလှန်ကြည့်တော့မှအမလီသူ့ခရီးပါဖနက်လေးခွင်းတို့
Good day, Dambushi. Very mighty Sensaji, the only of Dambu Tata in Madu. Are you a Madulu led by the Sida? Madulu led by the Wago, don't jar the Majawusu led by. Tapi, Pau Dambu Tama, Pau Dambu Mataya. Here's a good on your main no mood at the Yado, the Zagando, the Wu. Bian, Bian, Bido, Po, Bido, Jima, Yada, Bushi. You are made Sagalong. Do you wait my bureau when they see him and bureau like Eddie, you don't want Eddie Panalimia, the Yoyo, you don't want a bit of so old moon like my pitch. I didn't like Lula my pitch. Pomono's head at the Wadana machine. Midazu like sweater Wadana machine. Said that the Dumas of Love or said I. But Love be the Jigo mine. Uri Doria sighing over Majiman and up and I, you am last of Pilan Mepit. Tame Shinshin, a dinner, a dinner, in a sense that I go Shinshin Bioy. Go met Biro. Me Jibo see the Panaco. Go on out, tired, malotin it, and look good, low me. Go you a go chin, go say that body. อดีตยานเนี่ยပြောရင်ခုအဲ့ဒီဖဏတ်မရှိတော့အခုအဲ့ဒီဖဏတ်မရှိတော့အဲ့ဒီဖဏတ်ရှိအောင်တော့ဒီအယူအဆမရဒီချာလေးအေးစီလေးစဉ်းစားကြည့်အဲ့ဒီဖဏတ်ခုမရှိတော့ရှိအောင်တော့အဲ့ဒီဖဏတ်စီးမရစီးရတဲ့အချိန်တုန်းကကောင်းတဲ့ထင်ပြီးတော့ကိုတရူတသိသိနေတာ
kau ne kai ne mien me da da long me ko lek ga ma lut do bu thin pi do tain na o nga bwa ma yo ma mie de ha yi o mie de thin pi ma kau ne ha yi o kau ne thin pi do ma kai ne ha yi o kai ne thin pi khana ta phyo di ayue ne da daw a mie si ya da ma hpa bu lan twa thong si ya nga yo nga bwa ma a khu thi khana ta phyo cha si ya de phanat lu myo jung na di hu a khu thi a phwa ye kaung aw ga mu ya aw ko the chin sai shi thi da la lu pyan pyan mi da ma kaung na ko a kaung thin ni de ma khain na ko a khain thin ni de ma mye da ko mye de thin ni de tu mya di ga tan mo tha de lu tha da ma tha da khana da ko ha ko ko ba ma hout da ko tan mo tha de lu pyo wa le kha ta ma hout da ji ko a hout thin bi tan mo tha ni da le mya shi ni da la a da le sin sa mi da chi ဒီ ဖ ဏတ် အကြောင်း ပြု ပြော ပြီ မယ် ငယ် တုန်း က ဘိုး အုပ် တွေ ခု မ ရှိ တော့ ပါ ဖဏတ် ထဲ ဘိုး အုပ် စာ ရေး စာ မှတ် ဟို textbook တွေ က ည ခါ လ တာ တာ ကစား မလား စား မလား ဆို တော့ ဆို တဲ့ ဟာ တွေ စာ အုပ် တွေ ပေါ့ ခု မ ရှိ တော့ ဘယ် ဟောက် ကို တန် မိုး ထား တာ လဲ ဘယ် ဟောက် ကို အဟုတ် ကြီး ထင် တာ လဲ သူ့ အွယ် နဲ့ သူ သင့် တော် လို့ သုံး ယုံ လေး ပဲ ရ ဒီရွယ်မှာပါပဲတိတ်မကြပါဘူးဒီဖနက်ဟာသုံးလေးနာမစည်းလိုက်ရပါဘူးဖနက်ကောင်းနေပြီမဲ့ခြေတော်ကြီးသွားခြေတော်မကြီးသေးပြီမဲ့ဖနက်ပြတ်သွားလောကကြီးကအဲ့လိုပဲလောကကြီးကအဲ့လိုပဲကိုအခုထိငယ်တုန်းကအကျင့်မျိုးအဲ့လိုဖနက်ကိုမက်ပြီးတော့သိမ်းတယ်လို့မျိုးသိမ်းနေသေးသလားအမြင်စဉ်းစားတယ်အော်ဘုရားရှင်ကိုတော်မြတ်ကြီးရဲ့တရားတော်တွေနဲ့ သာသနာပေါင်ရောက်ပြီးတော့ဘုရားရှင်ကိုတော်မြတ်ကြီးရဲ့တရားတော်တွေကိုနာခံမှတ်သားလေးလာကြင်ကြံကြက်ကြိုးကုပ်အားထုတ်တော်မူကြီးစံပုထုဇဉ်တွေကတော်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 သွားတဲ့အယွယ်မှာဒီတဏှာနလသုံးလလောက်စီးရမယ်ဂရိဘာဖနက်လူမျိုးဝုထုအာယုံကာမဂုဏ်တွေကိုမက်နေတာပါလားဘုရားရဟန္တာအရှင်မြတ်တွေမျိုးနှစ်သက်တဲ့နိဗ္ဗာန်မျိုးနဲ့တခြားစီပဲတခြားစီ ဟိုကအရွယ်မရွေးသုံးဆောင်လို့ရတယ်နိဗ္ဗာန်တတ်တမ်းမရွေးအမြဲတမ်းသုံးဆောင်လို့ရတယ်နိဗ္ဗာန်အချိန်မရွေးအမြဲတမ်းသုံးဆောင်လို့ရတယ်နိဗ္ဗာန်မိမိကြတော့ပုထုဇဉ်တွေကြတော့ကြည်စံဖနက်ကလေးမက်တယ်လို့မျိုးဒါကဘုံမို့လို့ဖနက်ပြောတာပေါ့မိမိတို့အင်ကြီးလေးမက်တာမျိုးခပတ်ကလေးမက်တာမျိုးအစားအသောက်ကလေးမက်တာမျိုးအဝတ်အစားလေးမက်တာမျိုး ဖနက်ကမှ3လလစီးရပါသေးတယ်ကွယ်3လမိနစ်လောက်မကြာတဲ့ဟာကိုတော့မက်နေကြတာကွယ်ဘဝဖြောင်းချောင်းတစ်စီးတစ်စောင်းဆိုတာအဲ့ဒါစိတ်ကူးနဲ့တွေ့ကြည့်သမှာဒီဖနက်မက်ပြီးတော့ဒီအရွယ်ကြီးရောက်တဲ့ဒီဖနက်စီးမရတာကိုပဲခြေပွားအောင်ကိုယ်နဲ့ကတ်ထားလို့ဖြစ်မလားသူ့အရွယ်သူ့အခြေနေသူ့အချိန်ခါခဏ၃နာခဏ၃နာခဏ၃နာ လမ်းလျှောက်တုံးတုံးတာဒါတော့ဒီအရွယ်မှာလမ်းလျှောက်တုံးတုံးတာနော်အိတ်တုံးမတုံးဘူးနော်အဲ့တော့မိမိတို့ရောမိမိတို့ဘဝမှာဘာတွေကိုတက်တက်လုံးသိမ်းထားခြင်းတာလဲသိမ်းစရာနေရာကရောမြင့်မြတ်တဲ့အဖွားရဲ့အမေကြီးရဲ့ခေါင်းရဲ့ခေါင်းအုံခေါင်းအုံရဲ့မှုရအဲ့ဒီအောင်မှာသွားထိုးတယ်လို့များထိုးထားမိလေရောဒါတိချာစဉ်းစားကြည့်လေကိုလုတ်တာအဖွားတို့ကရည်စရာပဲဆိုပေမဲ့လို့ ကိုကကိုကတော့ရည်စရာမထင်ဘူးအခုဒီအရွယ်ရောက်မှသာဒီအသိဉာဏ်တွေပေါ်လာမှသာဒီအသိဉာဏ်တွေနည်းနည်းသိမှလားတကယ်တမ်းကျတော့ဘုရားတရားတန်ခါနဲ့တွေ့လို့ပါဆရာသမားကောင်းနဲ့တွေ့လို့မိကောင်းခါကောင်းနဲ့တွေ့လို့သာအော်အဲ့ဒီတုန်းကရည်စရာကြီးပါလားလို့ပြန်မြင်နိုင်တာပြန်သိနိုင်တယ်အဲ့လိုမျိုးရည်စရာလုံနေတဲ့လူတွေအများကြီးရှိချာတဲ့နဲ့တူတယ်မြင်တဲ့သူကမမြင်တဲ့သူကိုလည်းမြင်တယ် မမြင်တဲ့သူကတော့မြင်တဲ့သူကိုလည်းမမြင်ရှာပါဘူးကွယ်မမြင်တဲ့သူကိုလည်းမမြင်ရှာပါဘူးကိုကမြင်တဲ့သူလားမမြင်တဲ့သူလားဒီဘဝဖြောင်းချောင်းတစ်စီးတစ်စောင်းလေးကမြင်တဲ့သူဖြစ်အောင်ဖြစ်အောင်ပြောပေးတယ်မျက်လုံးကြီးရောင်းအင့်လို့ပြောတာမဟုတ်ရော့မျက်မှန်ကြီးတက်လို့ပြောတာမဟုတ်ရှေ့ကကားနေတာလေးတွေကိုဖယ်ပေးတာဒါကြီးကားနေသူ့ဘယ်မြင်မှာတော့အဲ့ဒီကားနေတာလေးကိုဖယ်ပေးမြင်သွားပြီ
The get to the gong, the get to the gong, a binguga, a weedy, a sonti, mean nine ashiba. Shima galu got ham and madida. And a mimi doga kulu biobis will be desert. Eddie got had a lady pay bida. Got had a lady pay bida. The Pomon Panasuda, the get picket dago, Ubama and in a biobia. Mimi do bawa mayo, elu panalum you. Kariba panalum you, kariba luri yoshidala. Kariba bizidi yoshidala. Kariba don't sound yoshidala. Kariba musumo. Eda neve mimi do bawa ma. Di yuela umedena yo. The mother bawa nebion, deepena jailu, deepena besine, dichero bejiroma. The mother bone bioin, di yue deepena besine, see de babaloma majila. The Wutu Ayon Kamago, so the Panago, where go the Bojabi, Dave and Yesini Lugaro, Paloma Aria, so that Pimala night. She can eat neighbors, so that Paloma, my young night. Amyadi Bo, Kunyan, she the Los Santa Gidabo. Pomunoa, Nyanli, let the sit down when she the scene, Biobia, Vida, Pomonte, Nyan Gide to be the Bama. Go dinner, go change, if you go do it up. What is it show me, darling? What is it now, darling? What is it, Katrin, darling? What is it, Dini, darling? What is it, Pisha, Mia, darling? The great angel, Eddie Penagalin, many Lula. Do you any deep and met them you? Go, you are Eddie, you are Holy Lula. A other lady that easily sends a jeep. Oh, a kuma da jizia, look, you know, a jizia, look, Madigaba. Mimi ro adinya ni do dat twa yin ku chung ga ya de akhet khe ri ya yi sia ri ba ku twi ga ya de pyatana ri ya yi sia ri ba loka ji ko adinya shi de tu ri ya pyong yong le pyong pi do lu ya khyi ya aw twa ja la phom mon no ma ti de ayu be ti ma dong dot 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 twa de ayu ma ti ma ti dong ga do lo lou khe de ti de chein ga sa ma lou phit aw chu sa ma lou phit aw ni de bwa phyang chang de si de dong so da Eddie Adinian never come young daughter who covered it. Eddie Adinian lady, Mamma Bob, who saw you. Dipanago met with a digital government, even a gile, dipanagi. You'll be a touching trouble, this will see me, mammy. Adago Nale, bit of Bono di Miaswa, Piaga, Hoge Bari, Putus in the Hawutu, Ayon Gamagon, Panago, Vesini, Jane. Do you and do dead, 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 doa, bit of Putus in Annie, Doda Bandagadaga, and Nagayana, Ria de Pinny. Aria ga nibban go be ayung pyu de nibban phana be si de so yai daw ma so lo nibban go be ayung pyu de nibban ayung pyu pi lo ni de a da go tabaw paw pi lo mi mi do dadui ha atinyan si lai ko lou khe da mya pyong sia le a mya di ko pyo khe da mya pyong sia le a mya di ko sait ku khe da mya pyong sia le a mya di ko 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 pyan pi lo oh nga a de lo go de lo phit khe da ba la nga a de dong ga de lo a sin ma la de lo le da ba la lo The Bido, Eddie Ascendi, like your dead, but what Makui Mako, Pyongyang, neighbor, young nine body, neighbor, young nine dead, Dudo Gondi, Pidja, Bazi Gondi.